ကျွန်တော်ဒီခေါက် if အကြောင်းလေးဆက်အောင်เนาะ if မှာဒီခေါက် f ဆိုတာလေးပို့လာတာကျွန်တော်ပြမယ်ဟုတ်ပြီ031.if elif else ဟုတ်ပြီเนาะတော့ပြီးပါ1လို့ထားလိုက်မယ်ဟုတ်ပြီ f ကဘယ်လိုမျိုးလဲဆိုရင်ဒီခါကျရင် condition 3ခုစစ်သွားမှာဖြစ်သွားတယ်เนาะcondition 3ခုစစ်မှာเนาะအဲ့တော့ဘယ်လိုမျိုးလဲဆိုရင်ပထမကျွန်တော်တို့စစ်တာနှစ်ခုတယ်เนาะ if နဲ့ s ဒီအပေါ်မလုပ်ရင်ဒီတစ်ခုအလုပ်လုပ်ပေါ့เนาะf ကြတော့အဲ့လိုမဟုတ်တော့ဘူးဂျားထဲမှာဒီလိုမဟုတ်ရင်ဒီလိုမလုပ်ရင်ဒီလိုလုပ်အဲ့လိုဂျားထဲမှာအများကြီးဆက်စစ်သွားမှာဒီလိုမျိုးဒီလို f ကကြိုက်တဲ့လောက်ရေးလို့ရတယ်เนาะcondition ပေါ်မူတည်ပြီးတော့ကြိုက်တဲ့လောက်ရေးလို့ရတယ်เนาะဟုတ်ပြီเนาะ okay ကျွန်တော်စလိုက်ရအောင်ကျွန်တော် a equal to 10ဆိုပြီးပြလိုက်မယ် b equal to ဆိုပြီးတော့လေ10ပေးလိုက်ဟုတ်ပြီเนาะif အကယ်၍ a သည် greater than b ပေါ့เนาะအဲ့ဆိုရင် print a is greater than greater than b ပေါ့အဲ့တော့ဒီ condition ကမှန်လားမမှန်ဘူးဟုတ်ပြီเนาะအဲ့တော့ f နဲ့ထပ်စစ်မယ် f မှာကြတော့ condition ထည့်ပေးရတယ် a သည် equal b เนาะဒါကြတော့ညီရယ်ပေါ့အဲ့တော့ဒီ condition မှန်သွားပြီပေါ့เนาะ a and b are same เนาะ a and b are same f အဲ့ဆိုရင်နောက်ဆုံးတစ်ခု s အဲ့လိုမှမဟုတ်ဘူးဆိုရင် print error ပေါ့ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ run ကြည့်အောင်ဟုတ်တယ် a and b are same เนาะအဲ့တော့ကျွန်တော်တို့နောက်တစ်ခုထပ်လုပ်ကြည့်အောင် f ကိုဂျားထဲမှာထပ်ထည့်မယ်f ဆိုပြီးတော့ဒီခေါက်ကျရင် a ကို30ထားလိုက်မယ်အဲ့တော့ဒီဘောက if အလုံးလုံးမလားအလုံးမလုံးတော့ဘူးအမဟုတ်အလုံးလုံးမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ b ကို50ပေးလိုက်မယ်အဲ့တော့ဒီအပေါ် if condition ကအလုံးမလုံးတော့ဘူးဘာကြောင့်လဲဆိုတော့a is greater than ဆိုတော့မဟုတ်ဘူး a က b ထက်ငယ်တယ်ဟုတ်ပြီအဲ့တော့ဒီ f အကြောင်းရောအလုံးလုံးမလားအလုံးမလုံးတော့ a နဲ့ b နဲ့ equal လို့ပြောထားတယ်ဒီ f အကြောင်းမှာတော့ a less than b ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်เนาะအဲ့တော့ print a is less than b ပေါ့ဟုတ်တယ်เนาะအဲ့တော့ဘယ် condition မှန်သွားလဲဒီအလဲဒီကောင်ကမှန်သွားပါဘောเนาะဟုတ်ပြီအဲ့တော့ကျွန်တော် run ကြည့်ရအောင်a is less than b ဟုတ်ပြီเนาะဒီဘော condition ကလည်းမှားတယ် a က greater than တဲ့ဟုတ်ကဲ့เนาะမှားရเนาะဒီမှာကျတော့ a နဲ့ b နဲ့ညီရယ်ဆိုတော့ဒီ condition လည်းမှားတယ်အဲ့တော့ဒီ condition ဒီမှာကျတော့လည်းမှားတယ်ပေါ့เนาะဟုတ်ပြီအဲ့တော့နောက်တစ်မျိုးလည်းစစ်လို့ရသေးတယ်not equal ပေါ့ not equal အဲ့ဆိုလည်း a နဲ့ b နဲ့မတူဘူးတဲ့ဟုတ်ပြီเนาะအဲ့တော့ဘယ်ကောင် run မလဲဟုတ်တယ်เนาะမတူတဲ့ကောင် run မယ်ဟုတ်ပြီเนาะအားလုံးပဲနားလည်မယ်ထင်ပါတယ်လွယ်လွယ်လေးပါ